င်္ဂလာပါရှင်မြန်မာနိုင်ငံတွင်ကသတင်းတွေကိုဒဝဲဝက်ပြည်သက်တွေသိရှိစေဖို့တပတ်အတွင်းမြန်မာသတင်းရေးရာအစီအစဉ်ကိုတင်ဆက်လိုက်ပါတယ်ဒီတစ်ပတ်မြန်မာရေးရာမှာတော့ဇူလိုင်လ30ရက်ကနေဩဂုတ်လ5ရက်အထိတပတ်တာအတွင်းဖြစ်ပျက်တွေထဲကထူးခြားဖြစ်စဉ်တွေကိုကောက်နှုတ်ဖော်ပြသွားမှာပါဒီအစီအစဉ်ကိုဒဝဲဝက်ဘိုင်းနိုဘာတွေကအစီအစဉ်တင်ဆက်ထားတာပါဝါဇူလပြည်ဓမ္မစစ်တာခါတော်နေ့ထိမ့်မှအဖြစ်စစ်ကောင်စီကအကျဉ်းသား8000ကျော်ကိုဩဂုတ်လတရက်နေ့မှာပြစ်ဒဏ်ကနေလွန်ငင်းခွင့်ပေးရမှာနိုင်ငံရေးအကျဉ်းသားရာကနန်းပဲပါဝင်ပါတယ်အကျဉ်းသားအကျဉ်းသူ 8,949 ဦးကိုလွန်ငင်းခွင့်ပေးရမှာနိုင်ငံရေးအကျဉ်းသား120ကျော်ပါဝင်တာကိုပဲအတည်ပြုထားနိုင်တယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကဩဂုတ်လ2ရက်နေ့မှာထုတ်ပြန်ထားပါတယ်အဲ့ဒီနိုင်ငံရေးအကျဉ်းသားတွေဟာလွမြောက်ဖို့လာပိုင်းပဲလူတော့သူတွေလို့ဆိုပါတယ် MNDAA TNLA SSPPSSA, PA စတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ဆက်ဆက်ပြီးအကျဉ်းချခံရသူ22ဦးကိုလည်းလွှတ်ပေးခဲ့ပါတယ်။ဒါအပြင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့ဝင်တွေနဲ့ဆက်ဆက်သူ82ဦးကိုလည်းအမှုရုံသိမ်းပြီးပြန်လွှတ်ပေးခဲ့ပါတယ်။တည်တံချမှတ်ခံရတဲ့အကျဉ်းသားအကျဉ်းသူတွေထဲကပြစ်ဒဏ်ရှော့ပေါ့တင့်သူတွေကိုတည်တံကနေလွန်ငင်းခွင့်ပြုခဲ့တယ်လို့ဆိုပေမဲ့ဥယေဘလောက်ဆိုတာကိုတော့ထုတ်ဖော်ပြောဆိုတာမရှိပါဘူး။ဒါအပြင်နိုင်ငံခြားသားအကျဉ်းသားအကျဉ်းသူ125ဦးကိုလည်းလွန်ငင်းခွင့်ပြုပြီးပြည်နယ်ဒဏ်ပေးလိုက်တယ်လို့စစ်ကောင်စီကကြေညာထားပါတယ်။အခုလိုလွန်ငင်းခွင့်ပေးတာကသူတို့သဘောထားပျော်ပြောင်းတဲ့အကြောင်းနိုင်ငံတကာကမြင်စေချင်လို့နောက်တစ်ခါတန်တမန်ရေးရာအလျှော့အတင်းတွေလုပ်ဖို့အတွက်စစ်ကောင်စီကလှုံ့ဆော်တာဖြစ်ပြီးညီကမတ်တလွန်ငင်းချမ်းသာခွင့်ပဲဖြစ်တယ်လို့ AAPP ကဝေဖန်ထားပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်လွတ်မြောက်မယ်လို့သတင်းတွေထွက်ပေါ်ခဲ့ပေမဲ့စစ်ကောင်စီကပြစ်ဒဏ်အနှဲငယ်ပဲရှော့ချပေးခဲ့ပါတယ်။ကုလသမဂ္ဂအမေရိကန်အာဆီယံအပါအဝင်နိုင်ငံတကာအတိုင်းဝိုင်းကဒေါအောင်ဆန်းစုကြည်အပါအဝင်နိုင်ငံရေးအကျဉ်းသားတွေကိုချင်းချက်မရှိလွှတ်ပေးဖို့တောင်းဆိုနေပေမဲ့စစ်ကောင်စီကမလွှတ်ပေးဘဲဆက်လက်ထိန်းသိမ်းထားတာပါ။ဒေါအောင်ဆန်းစုကြည်ကိုစစ်ကောင်စီကမှုပေါင်း19မှုနဲ့ထောင်ဒဏ်33နှစ်ချမှတ်ထားတာကနေ2021ခုနှစ်ကဆွဲဆိုခဲ့တဲ့အမှု5ခုကိုပြစ်ဒဏ်လျှော့ပေါက်ပေးခဲ့ပါတယ်။ထောင်ဒဏ်အနေနဲ့ဆိုရင်6နှစ်လျှော့ချပေးခဲ့တာဖြစ်လို့28နှစ်ဆက်လက်ကြာခံရအောင်မှာဖြစ်ပါတယ်။အမှု10မှုနဲ့ထောင်ဒဏ်12နှစ်ချမှတ်ခံရတဲ့သမ္မတဦးဝင်းမြင့်ကိုလည်းအမှု2ခုအတွက်ချမှတ်ထားတဲ့ပြစ်ဒဏ်တွေကိုလျှော့ပေါက်ပေးခဲ့တာပါ။ထောင်ဒဏ်4နှစ်ပဲလျှော့ပေါက်ပေးခဲ့တာဖြစ်လို့10နှစ်ကြာခံရအောင်မှာဖြစ်ပါတယ်။ပြစ်ဒဏ်တွေကိုလွန်ငင်းတက်တာခွင့်ပြုတယ်လို့စစ်ကောင်စီကကြေညာချိန်မှာတော့ဒေါအောင်ဆန်းစုကြည်လွတ်ပြီးလို့ပြည်သူတွေထင်ယောင်ထင်မှားဖြစ်ခဲ့ကြပါသေးတယ်။အမျိုးသားညီညွတ်ရေးအစိုးရအင်ယူဂျီကတော့သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်အပါအဝင်အပြစ်မဲ့နိုင်ငံသားတွေကိုချွင်းချက်မရှိချက်ချင်းလွှတ်ဖို့ကြေညာချက်ထုတ်ပြန်ထားပါတယ်။အာဏာသိမ်းကာလကို၄ချိန်မြောက်အဖြစ်နောက်ထပ်6လတက်တန်းတိုးပစ်လိုက်ပါတယ်။သမ္မတကပဲခေါ်ခွင့်ရှိတဲ့ကာလုံလို့ခေါ်တဲ့မြို့သားကာကွယ်ရေးနဲ့လုံခြုံရေးကောင်စီရဲ့စီအဝေးကိုစစ်တပ်ကတင်မြှောက်ထားတဲ့ယာယီသမ္မတဦးမြင့်စွေကဇူလိုင်လ31ရက်နေ့မှာခေါ်ယူကျင်းပပြီးဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ထံအာဏာထက်မှန်အပ်ခဲ့တာပါ။2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပုံမှ418မှာအရေးပေါ်ကာလကိုတစ်နှစ်လို့သတ်မှတ်ပြီး6လ2ချိန်အထိတက်တန်းတိုးခွင့်ပေးထားလို့စုစုပေါင်း2နှစ်ဖြစ်ပါတယ်။နှစ်နှစ်ပြည့်ချိန်အထိရွေးကောက်ပွဲမကျင်းပနိုင်တာကြောင့်နိုင်ငံတော်ဟာတာမန်မဟုတ်တဲ့အခြေအနေမှာရှိနေဆဲဖြစ်တယ်ဆိုပြီးပုံမှန်425အရာတက်တန်းထပ်တိုးခဲ့ပြန်ပါတယ်။ပုံမှန်425ဟာတက်မတော်ကာကွယ်ရေးဦးစီးချုပ်ကတာဝန်ကိုပြီးမြောက်အောင်မဆောင်ရွက်နိုင်ရင်တာမန်အားဖြင့်6လတက်တန်း2ချိန်တိုးပေးနိုင်တယ်ဆိုတဲ့ပုံမှန်ဖြစ်ပါတယ်။အခုလဲရွေးကောက်ပွဲကျင်းပနိုင်ဖို့အတွက်တိုက်ခိုက်မှုတွေဖြစ်ပေါ်နေတဲ့တိုင်းနယ်ပြည်နယ်အလိုက်နေရာဒေသတွေကိုတည်ငြိမ်အေးချမ်းရေးတရားဥပဒေစိုးမိုးရေးစတဲ့လုပ်ငန်းရှင်တွေကိုအရှိန်အဟုန်နဲ့ဆက်လုပ်သွားဖို့လိုအပ်သေးတယ်ဆိုပြီးစစ်ကောင်စီဥက္ကဋ္ဌကနောက်ထပ်6လတက်တန်းတောင်းဆိုတာကိုကာလွန်ကခွင့်ပြုပေးခဲ့တာပါ6လတက်တန်းတိုးပြီးတဲ့နောက်မှာတော့စစ်ကောင်စီရဲ့တရားမဝင်အုပ်စိုးမှုတွေကြာရှည်နေတာတွေကိုအလွန်အမင်းစိုးရိမ်တယ်လို့ကနေဒါတန်ယုံကဩဂုတ်လ1ရက်နေ့ကထုတ်ပြန်ခဲ့ပါတယ်12နှစ်ကြာကြာပြည်တော်စုတရားသူကြီးချုပ်တာဝန်ကိုရယူခဲ့တဲ့ဦးတထုံဦးအပါအဝင်ပြည်တော်စုအဆင့်ပုဂ္ဂိုလ်10ဦးကိုကျန်းမာရေးအရာဆိုတဲ့အကြောင်းပြချက်နဲ့စစ်ကောင်စီကအနာပေးလိုက်ပါတယ်။သာသနာရေးဝင်ကြီးဦးကိုကိုလျှက်စစ်ဝင်ကြီးဦးတောင်းဟန်စွန့်ရင်ဝင်ကြီးဦးမျိုးမြင့်ဦးအလုံသမားဝင်ကြီးဒေါက်တာပွင့်စန်းအာဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ဥက္ကဋ္ဌဒေါက်တာထေးအောင်လူအခွင့်ရေးကော်မရှင်ဥက္ကဋ္ဌဦးလာမြင့်ပြည်တော်စုစည်ရင်စစ်ချုပ်ဦးတင်ဦး
စစ်ကောင်စီရဲ့ဖွဲ့ဝင်တွေဖြစ်တဲ့ဥမာကိုနဲ့ဒေါက်တာအောင်ကျော်မင်းတို့အနာပေးခံရရတာပါ။ဦးတထွန်းဦးဟာသမ္မတဦးသိန်းစိန်အစိုးရလက်ထက်ကပင်ပြည်တော်စုတရားသူကြီးချုပ်တာဝန်ထမ်းဆောင်ခဲ့တာဖြစ်ပြီး၁၂နှစ်အကြာမှာတရားသူကြီးချုပ်နေရာပထမဆုံးအကြိမ်ပြောင်းလဲဖြစ်ပေါ်ခဲ့တာပါ။နိုင်ငံရေးပြုပြင်ပြောင်းလဲမှုတွေနဲ့အတူတစတစအတိမတ်ပြုခံလဲရတဲ့တရားစီရင်ရေးဟာအာဏာသိမ်းကာလမှာဒေါ်အောင်ဆန်းစုကြည်အပါအဝင်ဒီမိုကရေစီအရေးလှုပ်ရှားသူတွေကိုပြစ်ဒဏ်စီရင်နေတဲ့အတွက်ဝေဖန်မှုတွေနဲ့ကြုံနေရတာပါ။ပြည်တော်စုတရားသူကြီးချုပ်နေရာကိုလက်ရှိဖွဲ့စည်းပုံအခြေခံဥပဒေခုံရုံးဥက္ကဋ္ဌဦးတာထေခန့်အပ်ခံခဲ့ရပါတယ်။ဒါအပြင်စစ်ကောင်စီမှဝင်ကြီးနေရာတွေလည်းပြောင်းလဲလုပ်ခဲ့ပါသေးတယ်။ပြည်တော်စုအစိုးရဖွဲ့ရုံဝင်ကြီးဒူးဘိုချုပ်ကြီးရာပြည့်ကိုပြည်ထရေးဝင်ကြီးနေရာပြောင်းလဲခန့်အပ်လိုက်ပြီးပြည်ထရေးဝင်ကြီးဒူးဘိုချုပ်ကြီးစိုးထွက်ကိုတော့ပြည်တော်စုအစိုးရအဖွဲ့ဝင်ကြီးတက်နေရာမှာခန့်အပ်လိုက်ပါတယ်။ကာကွယ်ရေးဝင်ကြီးဘိုချုပ်ကြီးမြထုံးဦးနဲ့ပို့ဆောင်ဆက်သွယ်ရေးဝင်ကြီးဘိုချုပ်ကြီးတင်အောင်စန်းကိုလည်းဝင်ကြီးဌာနချင်းလဲပြီးဝင်ကြီးနေရာပြောင်းလဲလုပ်ခဲ့ပါသေးတယ်။အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝင်ကြီးဌာနကိုဖျက်သိမ်းပြီးဝင်ကြီးဦးကကိုလှိုင်ကိုတော့ပြည်တော်စုအစိုးရအဖွဲ့ရုံးဝင်ကြီးနှစ်နေရာပေးခဲ့တယ်လို့လူငယ်ပြန်ဝင်ကြီးဒေါက်တာတတ်တတ်ခိုင်ကိုလည်းဟိုတယ်ခရီးဝင်ကြီးပြောင်းလဲခန့်အပ်ခဲ့ပါတယ်။တရုတ်နဲ့မြန်မာတရားမဝင်ကုန်သွယ်မှုဟာ2022 2023ဘဏ္ဍာနှစ်မှာအမေရိကန်ဒေါ်လာ18ဘီလီယံနီးပါးရှိတယ်လို့မြမမဟာဗျူဟာနဲ့မူဝါဒလေ့လာရေးအင်စတီကျူ ISP မြန်မာကဩဂုတ်လ3ရက်နေ့မှာထုတ်ပြန်ပါတယ်။စစ်ကောင်စီနဲ့တရုတ်နိုင်ငံအကောက်ခွန်ထွေထွေအုပ်ချုပ်မှုအာဏာပိုင်အဖွဲ့ GACC ထုတ်ပြန်ချက်တွေကိုနှိုင်းယှဉ်ကြည့်ရင်ကုန်သွယ်မှုတန်ဖိုးဟာဒေါ်လာ18ဘီလီယံနီးပါးကွာဟနေတာပါစစ်ကောင်စီရဲ့စည်ရင်းမှာကုန်သွယ်မှုပမာဏကိုအမေရိကန်ဒေါ်လာ9ဘီလီယံကျော်လို့ဖော်ပြပြီး GACC ရဲ့စည်ရင်းမှာတော့အမေရိကန်ဒေါ်လာ26ဘီလီယံကျော်လို့ပြသထားပါတယ်တနည်းအားဖြင့်တရားမဝင်ကုန်သွယ်မှုဟာ 2020-2021 ဘဏ္ဍာနှစ်နဲ့နှိုင်းယှဉ်ရင်နှစ်ဆနီးပါးမြင့်တက်လာတယ်လို့လည်းဖော်ပြပါဗျ။ဒါကြောင့်အာဏာသိမ်းပြီးနောက်ပိုင်းမှာတရုတ်နဲ့မြန်မာကြားတရားမဝင်ကုန်သွယ်မှုများပြားလာတာကိုကြေညာနေတာလည်းဖြစ်ပါတယ်။လက်နက်ပြပခတွေကြောင့်တည်င်းနှစ်ပတ်အတွင်းပြည်သူ 12,000 ကျော်အိုးအိမ်စွန့်ခွာထွက်ပြေးကြရတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ကထုတ်ပြန်ပါတယ်။လက်နက်ကင်တိုက်ပွဲတွေဟာမြန်မာနိုင်ငံအရှေ့တောင်ပိုင်းအရှေ့မြောက်ပိုင်းနဲ့အနောက်မြောက်ပိုင်းတွေမှာဆက်လက်ဖြစ်ပွားနေတာကြောင့်နေရက်စွန့်ခွာထွက်ပြေးနေကြရတယ်လို့လူသားချင်းစာနာတဲ့အကူအညီလိုအပ်ချက်တွေလည်းများပြားနေတယ်လို့ဩဂုတ်လ2ရက်နေ့ကထုတ်ပြန်ထားပါတယ်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်နမ်ဆန်ရံကျေးရွာအနီးမှာစစ်ကောင်စီတပ်နဲ့ကချင်လူမျိုးရေးတပ်မတော် KIA တို့အကြားတိုက်ပွဲတွေပြင်းထန်နေပြီးဇူလိုင်လ26ရက်နေ့အထိဝိုင်းမော်နယ်မုံမောင်မြို့နယ်မှာရှိတဲ့ကျေးရွာတွေကလူ900ကျော်ထွက်ပြေးခဲ့ရတယ်လို့လည်းဖော်ပြပါဗျ။စစ်ဘေးဒဏ်ကိုခံနေရတဲ့မကွေးတိုင်းဂံကောမြို့နယ်မှာရေဘေးဒဏ်ကိုပါထပ်ခံနေရတယ်လို့မွန်ပြည်နယ်မှာရေထပ်ကြီးနေတာကြောင့်ဘီလင်းမြို့နယ်ကထောင်ထဲချတဲ့ပြည်သူတွေဖြည့်ပြောင်းနေကြရပါတယ်။ဘီလင်းမြို့နယ်မှာမိုးအဆက်မပြတ်တဲထန်စွာရွာသွန်းတာကြောင့်ဩဂုတ်လ2ရက်နေ့ကစတင်ပြီးဘီလင်းမြစ်ရေမြင့်တက်လာတာကြောင့်မြို့ပေါ်ရပ်ကွက်တွေနဲ့ကျေးရွာတချို့မှာရေကြီးနေတာပါ။ဒါကြောင့်ဒေသခံတွေဟာကုန်းမြင့်ပိုင်းတွေကိုရွှေ့ပြောင်းခဲ့ရပြီးမြို့ပေါ်မှာဆိုရင်ရေဘေးကယ်ဆယ်ရေးစခန်း10ခုအထိဖွင့်လှစ်ထားရပါတယ်။ဇူလိုင်လအတွင်းကလည်းမော်ပြည်နယ်မှာမော်လမြိုင်မှုတုံတန့်ဖြူစရက်ရေကြံမယောပေါင်မြို့နယ်တွေရေကြီးခဲ့ပြီးကလေး3ဦးအပါအဝင်4ဦးသေဆုံးခဲ့ရပါသေးတယ်။မကွေးတိုင်းကံကောမြို့နယ်မှာလဲဇူလိုင်လ31ရက်နေ့ကမိုးသည်ထန်စွာရွာသွန်းလို့ချောင်းရီရုတ်တရက်တက်လာပြီးရေကြီးတာကြောင့်စစ်ဘေးရှောင်တဲအိမ်အလုံး20နဲ့နှိုင်းအေက200ကျော်ပျက်စီးတယ်လို့ RFA မြန်မာပိုင်းသတင်းတရက်မှာဖော်ပြပါတယ်။ငကူကပင်အကူအညီတွေလိုအပ်နေတဲ့စစ်ဘေးရှောင်တွေဟာရေဘေးကြောင့်ပုံမှုအခက်ခဲကြုံနေကြရပြီးဖြစ်ပါတယ်။ဒါအပြင်တနင်္သာရီရခိုင်ကရင်အပါအဝင်တိုင်းနယ်ပြည်နယ်တချို့မှာမြေရေတက်ပြီးရေကြီးမှုတွေရှိနေပါသေးတယ်။ဆရာနာတင်းချိန်ကနေ2023ခုနှစ်ဇူလိုင်လကုန်အထိအစုလိုက်ပြုံလိုက်တက်ပြတ်မှုကြောင့်ပြည်သူ1600နီးပါးတေဆုံးခဲ့ရတယ်လို့အမျိုးသားညီညွတ်ရေးအစိုးရအရင်ကြီးကဇူလိုင်လ31ရက်နေ့မှာထုတ်ပြန်ပါတယ်။စစ်ကောင်စီကလူ5ဦးနဲ့အထက်အစုလိုက်ပြုံလိုက်တက်ပြတ်မှု144ချိန်အထိရှိခဲ့ပြီးနှစ်အလိုက်ဆိုရင်2021ခုနှစ်မှာ11ချိန်၊2022ခုနှစ်မှာ85ချိန်၊2023ခုနှစ်မှာ48ချိန်အထိရှိတယ်လို့ဖော်ပြပါတယ်။အစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေကပုံမူပြင်းထန်လာပြီးပုံမူကျေပြတ်လာတယ်လို့လည်းဆိုပါရယ်။နောက်ဆုံးဖြစ်ပွားခဲ့တဲ့ဖြစ်ရပ်ကတော့အသက်18နှစ်အောက်4ဦးအပါအဝင်14ဦးတပ်ဖြတ်ခံရတဲ့ပြီးခဲ့တဲ့ဇူလိုင်လ21ရက်နေ့ကစကိုင်းတိုင်းရင်းမပင်မြို့နယ်စုံချောင်းကျေးရွာကဖြစ်ရပ်လို့ဆိုပါရယ်။
အာဏာသိမ်းကာလအတွင်းကရင်နီကယားပြည်နယ်မှာအရသာပြည်သူ916ဦးသေဆုံးတယ်လို့တိုးတက်သောကရင်နီပြည်သူအင်အားစု PKPF ကထုတ်ပြန်ပါတယ်အနာသိန်းနဲ့2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2023ခုနှစ်ဇူလိုင်လ31ရက်နေ့အထိကရင်နီပြည်မှာစစ်ရေးနိုင်ငံရေးလူ့အခွင့်အရေးချိုးဖောက်ခံရတာတွေနဲ့ပတ်သက်လို့ဩဂုတ်လ1ရက်နေ့ကထုတ်ပြန်ရမှာအခုလိုဖော်ပြတာပါအရသာ385ဦးတပ်ဖြတ်ခံခဲ့ရပြီးစစ်ဘေးရှောင်ရင်သေဆုံးသူ142ဦးရှိတယ်လို့ဆိုပါတယ်တပ်ပွဲအကြိမ်ရေ860ကျော်ရှိပြီးလေကြောင်းတိုက်ခတ်မှုအကြိမ်ရေ950ကျော်ရှိတယ်လို့လည်းဖော်ပြပါတယ်ဘာသာရေးအဆောက်အုံ39လုံးဖျက်ဆီးခံရပြီးနေ1600ကျော်ပျက်စီးတယ်လို့လည်း PKPF ကထုတ်ပြန်ထားပါတယ်ပြည်သက်ပေါင်းတို့ကိုရောစိတ်ပါကျန်းမာချမ်းသာကြပါစေကပေးမျိုးမျိုးကလည်းအမြန်ဆုံးလွတ်မြောက်ပါစေကြောင်းဒိုဝဲဝက်ဝိုင်းလူသားများကစုမုံကောင်းတားရပါတယ်နောက်တစ်ပတ်မှာလည်းမြမသတင်းရေးရာအစီအစဉ်ကိုဆက်လက်ဆောင်မြင်ကြည့်ရှုနားဆင်ကြကြပါအောင်ရှင်